နံပါတ်20အဘယ်ကြောင့်နိဝရဏတရားများကိုဖယ်ရှားဖို့လိုအပ်ပါသနည်းအဖြစ်နိဝရဏတရားများကိုဖယ်ရှားရန်လိုအပ်ရခြင်းမှာတိစေတတောဥပကိလေတာစိတ်ကိုညှဉ်းနွမ်းစေတတ်ပူလောင်စေတတ်နှိပ်စက်တတ်ဤနိဝရဏတရားတို့ဖြစ်လျင်စိတ်မချမ်းသာစိတ်ဆင်းရဲရ၏နှင်းပညာယဒုပ္ပလီကရဏအသိပညာကိုအားပြော့စေ၏မေးမိန်စေ၏ထို့ကြောင့်နိဝရဏတရားများကိုဖယ်ရှားရန်လိုအပ်ခြင်းဖြစ်ပါသည်။နံပါတ်21တိလာဤအနိကဆုံးအကြောင်းတရားနှစ်ပါးကအဘယ်နည်းထိုနှစ်ပါးဤအဓိပ္ပာယ်အမှန်ကိုအရက်ပြောသဘောနှင့်ကွဲအောင်ဖြေဆိုခဲ့ပါဖြေတိလာဤအနိကဆုံးအကြောင်းတရားနှစ်ပါးမှာဟီရိနှင့်အောတ္တပတို့ဖြစ်ပါသည်။ဟီရိရှက်ချင်းသည့်အရက်ထဲ၌ပြောနေကြသောမလုံးမချုံဝစ်ချင်းဆဲဆူရန်ဖြစ်ချင်းလူကြားတဲ့စကားပြောရမှရှက်ချင်းတို့ကိုဆိုလိုခြင်းမဟုတ်အကုသိုလ်ဖြစ်စေသောကာယဝစီမနောဒုစရိုက်တို့ကိုလုံရမှပြောရမှကိုယ်တန်တန်မှဖြစ်မှကိုရှက်ချင်းယွန့်ချင်းမုန်းချင်းကိုဆိုလိုသည်ဩတ္တပကြောက်ချင်းသည်အရက်သေးပြောဆိုနေသောသူရဲကြောက်တခိုးကြောက်လူကြားတဲ့တွားရမှကြောက်ချင်းကိုဆိုလိုခြင်းမဟုတ်အကုသိုလ်များမိမိတဏ္ဍာမှန်ဖြစ်မိဒုစရိုက်မှုများကိုပြုရမှပြောရမှကိုကြောက်တာယွံ့တာဖြစ်ပြီးအကုသိုလ်အကျိုးဆက်ကိုကြောက်ယွံ့ခြင်းကိုဆိုလိုပါသည်။နံပါတ်22ကာယကံကိုမြည်သို့စင်ကြယ်စေရမည်နီ။အဖြစ်ကာယကံကိုစင်ကြယ်စေရန်တေပါဏတိပါဒသူတများအသက်ကိုတတ်ခြင်းမှရှောင်ခြင်းသာမကတရဝါရီပေါ်တနာကျင်နာခြင်းညေအဒိဏဒါနာသူများဥစ္စာခိုးယူခြင်းမှရှောင်ခြင်းမတရားနည်းဖြင့်မယူခြင်း၃ကာမေတုမိစ္ဆာစာရသူဤအိမ်ယာမှရှောင်ခြင်းရှောင်ယုံသာမကစိတ်နှင့်တောင်မပြစ်မှားအောင်ဂရုစိုက်ခြင်းတို့ဖြစ်ပါသည်နံပါတ်23ဝစီတမာစာယဝစီကံစင်ကြယ်အောင်ရှောင်ရန်ဆောင်ရန်များကိုဖော်ပြခဲ့ပါဖြေဝစီကံစင်ကြယ်စေရန်ရှောင်ရန်ဆောင်ရန်မှတိမူတာဝါဒာလိညာစကားမပြောပေမှန်တာကိုသာပြောခြင်းနှင်းပိတုနာဝါစာသူတစ်ပါးတို့မတည့်အောင်ဂုံစကားသွေးခွဲစကားမပြောပေစိစက်ညီညွတ်စကားသာပြောခြင်း၃ပရုဒ္ဓဝါစာဆေးရီတိုင်းထွာရိုင်းပြစကားမပြောပေယဉ်ကျေးသောစကားသာပြောဆိုခြင်း၄တမ္မဖလောက်တအကျိုးမဲ့အချီနီစကားကိုမပြောပေအကျိုးရှိသောတရားစကားမျိုးကိုသာပြောခြင်းတို့ဖြစ်ပါသည်နံပါတ်24မနောကံစိတ်စင်ကြယ်အောင်မိမိတန်တန်၌မဖြစ်စေရမည့်တရားများကိုဖော်ပြပါအဖြစ်မနောကံစိတ်စင်ကြယ်စေရန်မှာတေသူများပစ္စည်းကိုပစ္စည်းဖြစ်လို့သောလောဘဘိစ္ဆာအတွေ့မတွေ့မကြံစီရနေတစ်ဖက်သားဒုက္ခရောက်ပျက်စီးသွားရင်ကောင်းမှာပဲဆိုသောဒေါသပြပါဒအတွေးမျိုးတွေမိမိတန်တန်မှာမဖြစ်စေရ3ကံဤအကျိုးကိုညင်းပယ်သောနတ္ထိကဝါဒကံကိုညင်းပယ်သောအကရိကဝါဒကံရောအကျိုးပါညင်းပယ်သောအဟေတုကဝါဒမိစ္ဆာဒိဋ္ဌိအယူမျိုးမိမိတန်တန်မှာမရှိစေရသူဖြစ်ပါသည်နံပါတ်25ထိမ့်သိမ်းဆောင်လျှောက်ရန်လိုသောအိန္ဒြေ6ပါးမှာ1ဆက်ကုံဒရီ2သောတိန်ဒရီ3ဂါနိန်ဒရီ4ဇီဝိန်ဒရီ5ကာယိန်ဒရီ6မနိန်ဒရီတို့ဖြစ်ပါသည်ဆက်ကုံဒရီထိမ့်သိမ်းခြင်းမှာမျက်စိကကြည့်ခြင်းနာမကြည့်ရဘူးဟုမဆိုမျက်စိကကြည့်စရာကြည့်ပြီးလောဘဒေါသမဖြစ်စေရန်ထိမ့်သိမ်းခြင်းဖြစ်သည်မျက်စိကနှစ်သက်စရာမြင်လျင်လောဘဖြစ်လိုက်မုန်းစရာကိုမြင်လျင်ဒေါသဖြစ်လိုက်အတိညာဉ်ကင်းမဲ့လျင်မောဟဖြစ်လိုက်နှင့်စက္ခုတကားပေါက်မှအကုသိုလ်များမဖြစ်အောင်တတိဖြင့်စိုးပိတ်ပြီးအတိပညာနှင့်ဖယ်ရှားပစ်လျင်စက္ခုံဒရင်ကိုစောင့်ရှောက်ခြင်းဖြစ်ပါသည်ထို့တူနားနှာခေါင်းရှာကိုယ်စိတ်တို့ကိုလည်းမျက်စိနည်းတူစောင့်ရှောက်ရပါမည်နံပါတ် 26 မျက်လွှာချပြီးတောင်ကြီးမြောက်ကြီးမကြည့်ပဲနေသူကိုအိန္ဒြေရှိသူဟုဆိုနိုင်ပါသလားတရားသဘောဖြင့်ဝေဖန်ဆွေးနွေးဖြေဆိုခဲ့ပါဖြေမျက်လွှာချပြီးတောင်ကြီးမြောက်ကြီးမကြည့်ပဲနေသူကိုအိန္ဒြေရှိသူဟုမဆိုနိုင်ပါတရားသဘောဖြင့်ဝေဖန်ရသော
မျက်လွာချထားယူမမြင်ရတော့လေနားမအတန်းနှာခေါင်းမအနက်ရှာမရတာခန္ဓာကိုယ်မအထီတွေ့စိတ်မစိတ်ကူးများကိုအကြောင်းပြု၍လောဘဒေါသစသောကိလေသာများမဝင်အောင်တတိပညာဉာဏ်တို့ဖြင့်ပိတ်ဆို့တားဆီးနေပါကအိန္ဒိယရှိသူဟုခေါ်နိုင်ပါသည်မျက်စိနားနှာခေါင်းရှာကိုယ်စိတ်တကားပေါက်များကိုအကုသို့တရားများမဝင်အောင်တတိအတိပညာတို့ဖြင့် မဆောင်ရှောက်ပါကမျက်လွာချထားရုံဖြင့်အိန္ဒိယရှိသူဟုမဆိုနိုင်ပါနံပါတ်29အစားစားရခြင်းဤမှန်ကန်သောရည်ရွယ်ချက်ကိုဖော်ပြပြီးမိတို့စားသင့်ကြောင်းတင်ပြခဲ့ပါအဖြေအစားစားရခြင်းဤမှန်ကန်သောရည်ရွယ်ချက်မှာတပ္ပတ္တတာအာဟာရထိတိကာဆိုသဖြင့် အာရကြောင့်ခန္ဓာကိုယ်တည်တံ့၍အသက်ရှိဖို့အလုံးလုံးနိုင်ဖို့စားရခြင်းဖြစ်ရပါမည်။စားသင့်ပုံမှာကြိုက်လို့စားတာမဟုတ်ဘဲစားသင့်လို့စားတာဖြစ်ရမည်။အတိုင်းတာနှင့်စားရမည်။နံပါတ်27ကျွန်ုပ်တို့သည်မသေးခင်လေအတုပဖြစ်ကြောင်းသဘောပေါက်အောင်ရှင်းပြခဲ့ပါ။ဖြေကျွန်ုပ်တို့သည်မသေးခင်လေအတုပဖြစ်ပါသည်။ ဘေကြောင့်ဆိုသောအတုပဆိုသည်မှလူတွေကောင်မဟုတ်မတင့်တယ်ခြင်းသဘောဖြစ်သည်အသက်ရှင်စဉ်ကျွန်ုပ်တို့နေ့စဉ်ပြုနေကြဖြစ်သောမျက်နာသည့်ရေချိုအညစ်အကြေးတုတ်တင်ခြင်းတို့မပြုလုပ်ဘဲနေကြည့်ပါကရဲနှဲငယ်အတွင်ခန္ဓာကိုယ်သည်အညစ်အကြေးများဖြင့်မတည်တည်စရာဖြစ်ကမတင့်တယ်နိုင်တော့ဘီထို့ကြောင့်ကျွန်ုပ်တို့သည်ရှင်စဉ်မသေးခင်၌လေအတုပများဖြစ်ပါသည် နံပါတ်29အမေးနွားကြောင့်သာအဖြေဖျားလောင်းဆိုသောစကားရက်ကိုဝေဖန်သုံးသက်ပြခဲ့ပါအဖြေအမေးနွားကြောင့်သာအဖြေဖျားလောင်းဆိုသောစကားရက်ကိုဝေဖန်သုံးသက်ရသောထိုစကားပုံသည်မေးရာလွယ်သည်နွားကြောင့်သာတောင်းမိတတ်သည်ဖြေဆိုရန်ကခက်ခဲလာသည်ဖျားလောင်းမှသာဖြေနိုင်သည်ဟုဆိုလိုဟန်ရှိသည်အမေးလွယ်တော်လဲအဖြေခက်သည် မေးရန်လွယ်သည်ဆိုတော့လေပရိပု္ပ္ပစကထာမေးမြန်းတတ်ခြင်းသည်တာမန်ပုဂ္ဂိုလ်တို့မမေးတတ်မေးခွန်းထုတ်နိုင်သောအရေးချင်းသည်မသေးလှပေ။နွားကြောင့်သာမေးသလိုအဆင့်ရှိသောအမေးများကမေးရန်လွယ်၏။အဆင့်ရှိသောတရားဓမ္မနှင့်ပတ်သက်သောအမေးမျိုးမေးတတ်ရန်မလွယ်လှပေ။အဆင့်ရှိသောမေးခွန်းတို့ဖျားလောင်းပညာရှိ၏အဖြေကတန်ဖိုးရှိလှပေမည်။